အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်တော် exercise 7က7ဒီနှစ်ခုကျွန်တော်တွက်ပြမယ်ပေါ့နော်ဆိုတော့ကျွန်တော် exercise 7မှာဘာအကြောင်းအရာလေးတွေထည့်ပြထားလဲဆိုရင် conditional formatting နဲ့ပတ်သက်ပြီးတော့မှလုပ်ပြသွားမယ်ပေါ့နော်conditional formatting ကဘာကိုပြောရလဲဆိုရင်ဒီမှာအခုဒီမှာဒီ table တစ်ခုမှာကျွန်တော်တို့ဒီမှာထည့်သွင်းထားတဲ့ data တွေရှိရပါတော့ဆိုတော့အဲ့ data ထဲမှာအခုမှဒီပေးထားတဲ့ဒီမှာ rule တွေအတိုင်းပေါ့နော် rule တွေအတိုင်းကိုကျွန်တော်တို့ format လုပ်ပေးမယ်ပေါ့ဆိုတော့ဒီမှာဘာကိုပြောရလဲဆိုရင်အခုဒီမှာ basis ဆိုတဲ့ column ပေါ့နော် basis column မှာတဲ့သူက highlight the value greater than 70 less than 40ပေါ့နော်ဆိုတော့သူပြောချင်တာဘာလဲဆိုရင်တဲ့ဒီ basis ဆိုတဲ့ဒီ column ထဲမှာပေါ့နော်ရှိတဲ့တန်ဖိုးတွေထဲကမှာဒီ greater than 70ဖြစ်တဲ့အတွက်80ထဲကြီးတဲ့ဟာရယ်ကြီးတဲ့တန်ဖိုးပေါ့နော်အဲ့တခုရယ်နောက်ပြီးတော့မှဘာလဲဆိုရင် less than 40ပေါ့အဲ့တော့80ထဲကြီးတာရယ်နောက်တစ်ခုက less than 40ဖြစ်တဲ့အတွက်40ထဲငယ်တာကို highlight လုပ်ပေးပါတဲ့ဆိုတော့အဲ့ဟာကိုကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်အခုဒီမှာဒီတန်ဖိုးပေါ့နော်ဒီတန်ဖိုးရကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာဒီပြထားတယ်ဒီမှာ20ကနေစပြီးတော့မှဒီမှာ35အထိပေါ့နော်အဲ့အလေးကိုကျွန်တော်တို့ဆက်လက်ပေးဖို့လိုတယ်အကယ်၍ကိုရှာရှင်းတဲ့တန်ဖိုးကပေါ့နော်ဒီမှာအခုဒါဆိုရင်ဒီမှာဘယ်နှတန်းပဲရှိမလဲဆိုတော့1 2 3 4 5 6 9 8 9 10 11 12ပေါ့နော်12ခုပဲရှိရပေါ့တကယ်လို့ကို့မှာ100 200တွေရှိတယ်ဆိုရင်လည်းအဲ့စနေပြီးတော့မှအဆုံးအထိကျွန်တော်တို့တစ်ချက်ဆက်လက်ပေးထားပေးဖို့လိုတာပေါ့နော်ဆက်လက်ပေးပြီးတော့ပြီဆိုရင်တော့သူကပြောချင်တာပါလဲဆိုရင်80ထဲကြီးတာကိုတဲ့ highlight လုပ်ပေးပါတယ်ပထမဆုံးတစ်ခုအနေနဲ့ပေါ့နော်ဆိုတော့အဲ့ဟာကိုကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်အခုလိုဆက်လက်ပေးပြီးတော့ပြီဆိုရင်တော့ဘယ်လိုသွားရမလဲဆိုရင်ဒီ home tab ထဲမှာကျွန်တော်တို့ဒီ style ဆိုတဲ့ group ရှိရနော်ဒီ style ထဲမှာ conditional formatting ဆိုတာရှိရဒါလေးကျွန်တော်တစ်ချက်နှိပ်မယ်နှိပ်ပြလို့ရှိရင်တော့ဒီမှာအပေါ်မှာရှိတယ် highlight cell rule ဆိုတာရှိရနော် highlight cell rule ဒါလေးကျွန်တော်တစ်ချက်ကြည့်လိုက်မယ်ပြသူ့မှာဘာတွေပါမလဲဆိုရင်အဲ့မှာကျွန်တော်တို့မှာ greater than ရှိမယ် less than ရှိမယ် between equal to text that contain ပါတော့နော်အဲ့လိုမျိုးရှိနေမယ်အခုကတော့သူကပြောထားတာဒီမှာ greater than 70ဒါ80တဲ့ကြီးတဲ့ဟာကိုပဲ highlight လုပ်ပေးပါဖြစ်တဲ့အတွက်ကျွန်တော်တို့က highlight လုပ်မယ်ပေါ့ဆိုတော့ဒီမှာအရင်ဆုံးအနေနဲ့ select လုပ်ပြီးပြီးတော့ဒီ conditional formatting တွေကိုကျွန်တော်တို့ဝင်မယ်ဝင်တိုင်းတော့ဒီ highlight cell rule ပေါ့နော်ဒါလေးကိုကျွန်တော်တို့တစ်ချက်တွားပြီးတော့မှရွေးလိုက်မယ်ဗျပြီးတော့လို့ရှိရင်တော့သူကပထမဆုံးအနေနဲ့ greater than လို့ပြောတာဖြစ်တဲ့အတွက် greater than command လေးကျွန်တော်တို့တစ်ချက်ခေါ်ပေးဖို့လိုပါတယ်ဒါလေးတစ်ချက်နှိပ်ပါနော်နှိပ်ပြီးတော့ပြီဆိုရင်တော့ဒီနေရာမှာကကျွန်တော်တို့ကတန်ဖိုးကိုကျွန်တော်တို့ကရိုက်ထည့်လိုက်လို့ရရနော်ဥပမာတန်ဖိုးကတော့80လို့ပြောထားဖြစ်တဲ့အတွက်80ဆိုပြီးတော့ကျွန်တော်တို့ကရိုက်ထည့်ပေးဖို့လိုပါတယ်ဗျ Okay ရိုက်ထည့်ပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီမှာformat cell that are greater than 70 80ရဲ့ကြီးတာကိုတဲ့ဒီ highlight လုပ်မယ်ပေါ့နော် highlight လုပ်မယ်ဆိုတော့ဒီမှာဘယ်လိုပုံစံမျိုးနဲ့ highlight လုပ်မလဲဆိုတော့ဒီမှာ light red favorite dark red text ဆိုတော့ပေါ့နော်ဆိုတော့ပြောချင်တာကသူကဒီဇယားခွက်ကိုဒီအနီရောင်အနှက်ပေါ့နော် sorry အနီရောင်လေးနဲ့ကျွန်တော်တို့ဖြည့်မယ်အနီရောင်ပါပါလေးပေါ့နော်ပြီးတော့လို့ရှိရင်တော့ဒီမှာ dark red နဲ့စလုံးကိုကျတော့ dark red ပုံစံမျိုးနဲ့သူကဖြည့်ပေးခိုင်းတာပေါ့နော်ဒီမှာတော့ကိုကဒီမှာရွေးထားတဲ့ပုံစံအတိုင်းဒီမှာသူကပြပေးလိမ့်မယ်ဆိုတော့ဒီမှာဒါ yellow fill with dark yellow text ဆိုတော့ဒါမျိုးအဲ့လိုမျိုးလေးရွေးလို့ရတယ်ဒီမှာသူကိုကြိုက်တဲ့ပုံစံပေါ့နော်ဒီမှာကြိုက်တဲ့ပုံစံလုပ်ချင်တော့ဒီမှာcustom format နဲ့တွားပြီးပြင်လို့ရအောင်နော်ဒီမှာသူပေးထားတဲ့ tempo တွေကမဟုတ်ဘဲနဲ့ကိုယ့်ဘက်ကိုပြင်နေတယ်ဆိုရင်ဒီ custom format တွေတွားပြင်လို့ရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီမှာတော့ကျွန်တော်တို့ဒီမှာlight red favorite dark red ပေါ့နော်ဒါမျိုးပဲကျွန်တော်တို့ထားလိုက်မယ်ဒါမှမဟုတ်ဒီမှာ green နဲ့ထားမယ်ဆိုရင်လည်းဒီလို green နဲ့ထားလို့ရတယ်ပေါ့ပြီးတော့ကျွန်တော်တို့ okay ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်ဒီအခု select ပေးထားတဲ့အုပ်စုထဲမှာသူက80တဲ့ကြီးတဲ့ဟာကိုပဲသူကဒီလိုမျိုးလေး highlight လေးလုပ်သွားတော့ဗောနော် color လေးခုနရွေးလိုက်တဲ့ color တိုင်းသူ highlight လုပ်သွားတော့တွေ့ရမှာပေါ့နောက်တစ်ခုအနေနဲ့ကျွန်တော်ပါလဲဆိုရင်ဒီမှာ less than 40ခုနပုံစံအတိုင်းပဲဒီခါကျတော့သူက less than 40 40ထဲငေးတာကို highlight လုပ်ပေးပါတယ်ဆိုတော့ဒါခုနကျွန်တော်တို့တွားခဲ့တယ်လို့ပဲတွားမယ်ဒီခါကျတော့ကျွန်တော်တို့က less than ကိုရွေးပေးမယ်အဲ့တော့ less than မှာသူကတော့40ဖြစ်တဲ့အတွက်ကျွန်တော်တို့40လို့ရိုက်ထည့်ပေးဖို့လိုပါတယ်ဒီတစ်ခါကျတော့ကျွန်တော်တို့ကဘယ်လောက်နဲ့ဘာနဲ့ပြမလဲဆိုဒီအနီအောင်လေးနဲ့ပဲကျွန်တော်တို့ပြကြည့်အောင်နော်ပြီးတော့သူကျွန်တော်တို့က okay ပေးလိုက်မယ်ဒါဆိုရင်ဒီမှာသူပေးထားတဲ့ rule နှစ်ခုပေါ့နော်80တဲ့ကြီးတာကို highlight လုပ်ပေးပါတစ်ခုနောက်တစ်ခု less than 40 40တဲ့ငယ်တာကို highlight လုပ်ပေးပါတစ်ခုဒီ basis ဆိုတဲ့ဒီ column ပေါ့နော်ဒီ column အတွက်ကိုကျွန်တော်တို့လုပ်ပြီးသွားပြီနောက် rule တစ်ခုကပါလဲနောက် column တစ်ခုပေါ့နော် DTB ဆိုတဲ့ column မှာကျတော့သူကပါလဲဆိုရင် highlight the value between 40 and 75ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်က DTB ဒီမှာ DTB ရှိရနော်ဒီ DTB အုပ်စုထဲမှာသူကဘာပြောလဲဆိုရင်40 sorry greater than sorry ဒီမှာနော် between 40 and 75 40နဲ့85ကြားကိုသူကhighlight လုပ်ခိုင်းတယ်ပေါ့
so အရင်ဆုံးねခုနသွားခဲ့တယ်လို့ပဲသွားမယ်ဒီခါကျတော့သူက between command ဖြစ်တဲ့အတွက်ဒီ between command လေးကျွန်တော်တစ်ချက်နှိပ်ပေးရမယ်အဲ့တော့သူကဒီမှာပြောတာ40နဲ့85ဖြစ်တဲ့အတွက်ပထမဆုံးတစ်ခွက်မှာကျွန်တော်တို့က40လို့တန်ဖိုးလေးပြင်လိုက်မယ်ပေါ့ပြီးတော့နော်သူ့ရဲ့အနောက်ကကွက်ကကျတော့85လို့သူကပြောထားဖြစ်တဲ့အတွက်85လို့ကျွန်တော်တို့ရေးလိုက်မယ်ဒါဆိုရင်ဒီမှာသူဒီမှာပေးထားတဲ့ပေါ့နော်ဒီပေးထားတဲ့ color အတိုင်းပေါ့နော်ဒီမှာကျွန်တော်သူက highlight လေးလုပ်ပြီးသွားတယ်40နဲ့85ကြားကိုသူက highlight လေးလုပ်သွားတယ်ပေါ့ဆိုတော့အဲ့နေရာမှာကျွန်တော်တစ်ခုထည့်ပြီးတော့ပြောပြပေးမယ်အဲ့တော့ဒီနေရာမှာသူပေးထားတဲ့ဒီ color အတိုင်းမဟုတ်ဘဲနဲ့ကိုကြိုက်တဲ့ color ကိုပြင်နေတယ်ဆိုရင်ခုနပြောခဲ့တဲ့ဒီမှာ custom format ဆိုတာရှိရယ်နော်ဒီ custom format လေးကိုကျွန်တော်တစ်ချက်နှိပ်မယ်တိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ font ဆိုတဲ့ဒီ tab လေးက auto ပွင့်နေတယ်ပေါ့နော်အဲ့ထက်မှာကျွန်တော်ဒီမှာ color ဆိုတာရှိရယ်ဒီ color ဆိုတဲ့နေရာလေးနှိပ်ပြီးတော့မှကိုကြိုက်တဲ့ color လေးတစ်ခုကိုရွေးလိုက်မယ်ပေါ့ပြီးသွားပြီဆိုရင်တော့ဒီမှာပါသွားမလဲဆိုတော့ fade ကိုကျွန်တော်တို့ချက်သွားပြီးမယ်အဲ့ဒီ fade မှာကျတော့ဒါ background color ကိုပြောတာအဲ့ background color မှာကိုကြိုက်ခုနကကျွန်တော်တို့ဖြည့်လိုက်တာဒီမှာ color လေးတစ်ခုပေါ့နော်ကိုကြိုက်တဲ့ color ရွေးလိုက်ပါဗျရွေးပြရဆိုရင်တော့ဒီမှာသူ့ရဲ့ background color မှာလည်းကိုကြိုက်တဲ့ color လေးတစ်ခုရွေးပေးဖို့လိုပါတယ်ပြီးသွားလို့ရှိရင်တော့ဒါလေးကို okay ပေးလိုက်မယ်အဲ့တော့ခုနကကျွန်တော်တို့ဒီမှာတတ်မှတ်ခဲ့တဲ့ပုံစံအတိုင်းဒီမှာခရမ်းရောင်လေးနဲ့ပတ်သက်ပြီးတော့သူကပြင်ပြီးသွားတာကိုတွေ့ရမယ် okay ဒါဆိုရင်တော့ကျွန်တော်တို့ okay ပေးလိုက်မယ်ဆိုရင်ဒီဟာလေးကျွန်တော်တို့ကြည့်ချင်းအပြင်ဒီ between ပေါ့နော် between ကိုကျွန်တော်တို့ဘယ်လို highlight လုပ်မလဲဆိုတာလေးကိုတည်သွားမယ်နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုရင် graphic column ပေါ့နော် graphic ဆိုတဲ့ဒီ column လေးမှာသူကဘာလို့ခိုင်းထားလဲဆိုရင် highlight the value equal to 30တဲ့သူကဒီထဲမှာရှိတဲ့အကွက်ဒီထဲမှာ30လို့ပေါ်နေတဲ့အကွက်မှန်သမျှသူ highlight လုပ်ခိုင်းတာအဲ့ပုံစံမျိုးပေါ့နော်ဆိုတော့ဒီအကွက်ကိုထုံးစံတိုင်းကျွန်တော်တို့ဆက်လက်ပေးလိုက်မယ်ပြီးတော့ရင်တော့ခုနသွားခဲ့တဲ့နေရာပဲကျွန်တော်တို့ဒီမှာ equal to ဆိုတာရှိမယ်ဒါလေးတစ်ချက်နေမယ်ဗျအဲ့တော့ခုနကျွန်တော်တို့က30လို့သတ်မှတ်ထားပြတဲ့ဒီမှာ30လို့ကျွန်တော်တို့ရိုက်ထည့်လိုက်မယ်ဒါဆိုရင်30ရှိတဲ့အကွက်တွေအကုန်လုံးဒါမျိုးလေးဆက်လက်ဝင်တော့ကျွန်တော်တွေ့ရမယ်အဲ့တော့ color ကိုခုကြိုက်တဲ့ color ပြင်ပါခုန custom ပုံစံမျိုးနဲ့ပြင်နေတယ်ဆိုရင်လည်းပြင်လို့ရတယ်အဲ့တော့သူကျွန်တော်တို့ okay ပေးလိုက်ပြီဆိုရင်တော့ဒီမှာခုနကျွန်တော်တို့ရွေးထားတဲ့30အတိုင်းသူကအကုန်လုံးအဲ့လိုအဲ့တော့ရလာတာကိုကျွန်တော်တို့တွေ့ရမယ်နောက်တစ်ခုအနေနဲ့သူကဘာလဲဆိုရင်ဒီman ပေါ့နော် man ဆိုတာဒီဘက်မှာရှိတယ်ဗျာနော်ဒီဟာလေးအဲ့တော့လာတွေကိုဒီမှာရေးပေးထားတဲ့လာတွေဒီမှာဆိုရင်တော့ June line နှစ်ခုပဲကျွန်တော်တို့ရှိတာတွေ့ရမှာပေါ့နော်အဲ့ဒီထဲမှာသူကဘာပြောရလဲဆိုရင်တဲ့ဒီမှာ highlight the text that contain June ပေါ့နော် JUNE June ဒီ June ဆိုတဲ့စလုံးပါတဲ့အကွက်တွေပဲတများကို highlight လုပ်ပေးပါတဲ့ဆိုတော့အဲ့နေရာမှာသူကဆိုတော့ဒီစာအုပ်လေးဒီကဏ္ဍနေမှာမဟုတ်ဘဲနဲ့ကျွန်တော်တို့ကစာတွေကိုလည်းကျွန်တော် highlight လုပ်လို့ရတဲ့အကြောင်းကိုဒါပြောပြချင်တာပေါ့နော်ဆိုတော့ဒီမှာ conditional formatting ကိုတွားမယ် highlight cell rule ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာ text that contains ဆိုတာလေးရှိမယ်ဒါလေးတစ်ချက်နှိပ်ပါဗျနေရလို့ရှိရင်တော့ဒီနေရာမှာကိုကရိုက်ထည့်လဲလို့ရပါတော့ဥပမာတော့ပြောထားတဲ့ JUNE June ဆိုစလုံးပါလို့ရှိရင်သူက highlight လုပ်ပေးပါတဲ့ဆိုတော့ဒီနေရာမှာကျွန်တော်တို့က JUNE ပေါ့နော်တကယ်လို့ကိုကဒီနေရာမှာတစ်ခုခုရိုက်မတူဒီမှာမရှိတဲ့ဟာကိုကျွန်တော်တို့ရိုက်ထည့်ထားလို့ရှိရင်တော့ဒီမှာ highlight တစ်ခုမှရှိမနေတာကိုကျွန်တော်တို့တွေ့ရမှာပေါ့နော်ဆိုတော့အဲ့နေရာမှာအကယ်၍ကိုက John line ဆိုရင်တော့ဒီမှာ JULY John line ဒါဆိုရင်တော့သူက John line ဒီမှာပြပေးလိမ့်မယ်နော် John line တွေသူကအဲ့လိုမျိုး highlight လေးလုပ်သွားတွေ့ရမယ်ကိုကတော့ John ဖြစ်တဲ့အတွက်ဒီမှာ John လို့ပဲကျွန်တော်တို့ရေးလိုက်မယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်ဒီမှာ color ကျတော့ကြိုက်တဲ့ color ပြင်ပါဒါမှမဟုတ် custom color ပေါ့နော်ကိုကြိုက်တဲ့ပုံစံပြင်ပါဗျပြီးတော့လို့ရှိရင်တော့ okay ပေးလိုက်ရုံပဲပြီးတော့ပြီဆိုတဲ့အခါကျတော့နောက်တစ်ခုကဘာလဲဆိုရင်ဒီမှာဒီ advanced excel column ပေါ့နော်ဒီ advanced excel column အုပ်စုမှာဆိုရင်တော့တဲ့သူကဘာပြောခိုင်းတာလဲဆိုရင်ဒီမှာ highlight the duplicate value ရဲ့ data ကသူကထပ်နေတဲ့တန်ဖိုးတွေပေါ့နော်ထပ်နေတဲ့တန်ဖိုးဆိုတာဥမာ50တွေက2ခေါက်ပါတာမျိုးတွေ32ခေါက်ပါတာမျိုးတွေတန်ဖိုးတူရတစ်ခါတည်းမကပါတဲ့ဟာကိုသူက highlight လုပ်ခိုင်းတာအဲ့ data ပါဗျဆိုတော့ဒါလေးကိုကျွန်တော်တို့ကဆက်လက်ပေးလိုက်မယ်ပြီးတော့တဲ့ခါကျတော့ခုနကျွန်တော်တို့တွားခဲ့တဲ့နေရာပဲပဲဒီတစ်ခါကျွန်တော်တို့ဘာလဲဆိုရင်အောက်ဆုံးမှာရှိရဲ့ duplicate value ပေါ့နော်ဒါလေးကျွန်တော်တစ်ချက်နှိပ်မယ်နှိပ်လိုက်လို့ရှိရင်တော့ဒီမှာ duplicate ဆိုတာရှိရဲ့နောက်တစ်ခုကဒီမှာ unique ဆိုတာရှိတယ် unique ရဲ့အဓိပ္ပာယ်ကသူကမတူတာတွေကိုပြောတာနောက်တစ်ခုကဒီမှာ duplicate ရဲ့အဓိပ္ပာယ်ကတူတာတွေပြောတာထပ်တာတွေပြောတာနော်ဆိုတော့ဒီမှာသူနှစ်မျိုးရှိရပေါ့ကိုကြိုက်တဲ့ပုံစံလိုအပ်တဲ့ပုံစံအတိုင်းရွေးပါအဲ့တော့သူက duplicate လို့ပြောတာဖြစ်တဲ့အတွက်ဒီ duplicate လေးပဲကျွန်တော်တို့ရွေးလိုက်မယ်ပြီးတော့ရင်တော့ color ကိုကြိုက်တဲ့ color ပြင်ပေါ့နော်ပြီးတော့ရင်တော့ okay ပေးမယ်အဲ့ဒီမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်30ကိုကျွန်တော်တို့ကြည့်မယ်ဆိုရင်တစ်ခါတည်းမကပါနေပါတယ်အနည်းဆုံးဒီမှာ2ခေါက်3ခေါက်ပါတယ်30ကနောက်တစ်ခု40ကိုကျွန်တော်တို့ကြည့်မယ်ဆိုရင်လည်း40ဒီတစ်ခါ2ခါအနည်းဆုံးပါတယ်အဲ့တော့ channel တွေက50ရာတစ်ချိန်ပဲရှိရဖြစ်တဲ့အတွက်သူ highlight လုပ်မသွားဘူးโอเคเนาะဒါလေးကိုကျွန်တော်ကြည့်ခြင်းအပြင်တန်ဖိုးတူရာတွေကိုကျွန်တော်တို့ဒီမှာ highlight ဘယ်လိုလုပ်ရမလဲဆိုတာလေးသိသွားမယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီ web design ဆိုတဲ့ဒီ column web design column မှာကျတော့သူဘာလဲဆိုရင် highlight the top 3 value တဲ့အဲ့တော့တန်ဖိုးအကြီးဆုံး3ခုကိုသူ highlight လုပ်ခိုင်းတာโอเคเนาะတန်ဖိုးအကြီးဆုံး3ခုဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်တို့ select ပေးမယ်ပြီးတော့ရင်တော့ခုနသွားခဲ့တဲ့ပုံစံအတိုင်းပဲသွားလိုက်မယ်
ဒီမှာဆိုရင်တော့ဒီမှာကျွန်တော်တို့ကဒီ highlight cell rule ဆိုတာမရှိတော့ဒီမှာ top bottom ပြတန်ဖိုးဒီအနေအများနဲ့ပတ်သက်တာဆိုရင်ဒီမှာ top bottom နဲ့သွားမယ်ပေါ့နော်ဆိုတော့ဒီ top bottom rule တွေကိုကျွန်တော်တို့သွားမယ်အဲ့တော့ဒီမှာ top 10 item ဆိုတာရှိတယ်ဒါလေးတစ်ချက်နှိပ်ပါဗျနေလိုက်လို့ရှိရင်တော့သူကသူ့ရဲ့ rule မှာကျတော့ဒီမှာ auto ပြပေးတာတော့10ခုပေါ့နော်ဒါတန်ဖိုးအကြီးဆုံး10ခုသူက highlight လုပ်ခိုင်းနေဆိုရင်တော့ဒီမှာ10ပေါ့အကယ်၍ကိုကဒီမှာသူပေးထားတဲ့ rule ကကျတော့3ခုတန်ဖိုးအကြီးဆုံး3ခုပဲ highlight လုပ်ပါဆိုရင်တော့ဒီမှာကိုကဒီမှာ3လို့ပြင်ပေးလိုက်ရုံပဲပေါ့โอเคဒါဆိုရင်တော့တန်ဖိုးအကြီးဆုံး3ခုဒီမှာ highlight ပြင်ပြီးသွားပါတော့ပြင်သွားလို့ရှိရင်တော့ကျွန်တော်တို့ okay နှိပ်မယ်ဆိုတော့အဲ့နေရာမှာတခုပြောစရာရှိတာကအကယ်၍ဒီမှာ100လည်း2ခါပါတယ်ဆိုရင်ဥမာ90လည်း2ခါပါတယ်80လည်း2ခါပါတယ်ဆိုပါဆိုဒါဆိုရင်တော့ဒီ6ကွက်ပေါ့နော်ဥမာ100 2ခုရှိတယ်ဆိုရင်နှစ်90 2ခုရှိတယ်ဆိုရင်2ခါဖြစ်သွားမယ်ဒါ80 2ခါ2ခုရှိတယ်ဆိုရင်2ခါဖြစ်သွားမယ်ဒါဆိုရင်တော့ तू ကအဲ့လိုမျိုး highlight လုပ်တဲ့အချိန်ညာရင် तू ကဘာတွေဖြစ်သွားမလဲဆိုရင်ဒီကြည့်ပါနော်ကျွန်တော်တခုပြင်ပြမယ်ဥမာအနေနဲ့ဒီမှာဆိုဒါသူ့ကျွန်တော်100လို့ပြင်လိုက်မယ်နော်ဒါဆိုရင်100အဲ့လိုလေးပေါ့နော်အဲ့လိုဖြစ်သွားလိမ့်မယ်အဲ့တော့သူ့ကိုလည်းကျွန်တော်တို့ကဒီမှာပေါ့နော်80မဟုတ်ဘဲနဲ့သူ့ကိုကျွန်တော်sorry 100လို့ကျွန်တော်တို့ပြင်လိုက်မယ်ဆိုရင်ဒါပါဒီ top 10 3ခုကဒီမှာ100ဖြစ်သွားလိမ့်မယ်ပေါ့Okay အဲ့လေးနားလည်မယ်ထင်ပါတယ်နောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင်ဒီမှာAutoCAD ပေါ့နော် highlight the top 5 percentage ဆိုတော့ဒီနေရာမှာဒီ percentage တွေအများကြီးရှိတဲ့ထဲမှာအများဆုံး percentage 5ခုပေါ့နော်ဒါလေးကို highlight လုပ်ပေးပါတဲ့ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်ဒီမှာ select ပေးလိုက်မယ်ခုနကျွန်တော်တို့လုပ်ခဲ့သလိုပဲ top 10 item ပေါ့နော်အဲ့အလေးနဲ့ပဲကျွန်တော်တို့သွားပေးမယ်အဲ့တော့သူ့မှာကျတော့ကျွန်တော်တို့ကအများဆုံး percentage 5ခုကိုသူက highlight လုပ်ပါဖြစ်တဲ့အတွက်ဒီမှာ5လို့ကျွန်တော်တို့ပြင်လိုက်တယ်ပြီးတော့ရင်တော့ကျွန်တော်တို့ okay ပေးလိုက်မယ်ဒါဆိုရင်တော့ဒီ percentage အုပ်စုအများကြီးထည့်ရမှာသူကအများဆုံး percentage 5ခုကိုသူကဒီလိုလေး highlight လုပ်သွားတော့တွေ့ရမှာပေါ့နော်နောက်တစ်ခုအနေနဲ့သူကဘာလဲဆိုရင်ဒီ A+ column မှာကြတော့တဲ့ highlight the bottom 3 value တဲ့အဲ့တော့ဒီအနည်းဆုံးတန်ဖိုး3ခုကိုသူက highlight လုပ်ပေးပါလို့ပြောတာဖြစ်တဲ့အတွက် select ပေးလိုက်မယ်အဲ့တိုင်းကျွန်တော်တို့သွားလိုက်မယ်ဒီတစ်ခါတော့ဘာလဲဆိုရင် bottom 10 item ပေါ့နော်ဒါလေးကိုကျွန်တော်တို့သုံးပြီးမှရမယ်ဗျအဲ့တော့သူရဲ့ rule မှာကျတော့ဒီမှာ3ခုလို့ပဲပြောတာဖြစ်တဲ့အတွက်3ခုကိုပဲကျွန်တော်တို့ရွေးလိုက်မယ်ပြီးတော့ okay ပေးမယ်နောက်တစ်ခုကဘာလဲဆိုရင် video editing ပေါ့နော်ဒီ video editing မှာဆိုရင်တော့သူကဘာလဲဆိုရင် highlight the value above average တဲ့နော်ဒီစုစုပေါင်းဒီအခုဒီမှာဆိုရင်17မျိုးလားဟုတ်ပြီနော်အဲ့ထက်မှာသူကဖြန်းမြခြင်းဆိုတော့ရှိတာပေါ့နော်အဲ့တော့ဒါကိုကျွန်တော်တို့ကဒီဖြန်းမြခြင်းနဲ့များတဲ့ဟာကိုသူက highlight လုပ်ပေးပါတဲ့အဲ့တော့ကျွန်တော်တို့ကဖြန်းမြခြင်းကိုကျွန်တော်တို့တွက်စရာမလိုဘူးသူ့ဘာသူတွက်သွားတယ်ပြီးလို့ရှိရင်ဖြန်းမြခြင်းနဲ့များတဲ့ဟာကိုသူက auto highlight လုပ်သွားမယ်ပေါ့နော်ဆိုတော့တစ်ချက်ကျွန်တော်တို့တွက်ကြည့်အောင်လုပ်ကြည့်အောင်ဒါဆိုရင် highlight ကိုသွားမယ်အဲ့တော့ဒီမှာ above average နော်ဖြန်းမြခြင်းနဲ့များတဲ့ဟာကိုသူ highlight လုပ်ပေးပါတဲ့ဒါဆိုရင်သူက auto highlight လုပ်သွားတယ်ပေါ့နော်အဲ့တော့ highlight ကတော့ကိုကြိုက်တဲ့ highlight ပုံစံမျိုးနဲ့ထားပါပြီးတော့ရင်တော့ okay ပေးမယ်ဒါဆိုရင်တော့တကယ်အဲ့ဒါဆိုကျွန်တော်တို့ကြည့်ကြည့်အောင် highlight ကသူကဖြန်းမြခြင်းကဘယ်လောက်ရမလဲပေါ့နော်ဖြန်းမြခြင်းတွက်တဲ့ဟာရှေ့ရဗီဒီယိုတွေမှာကျွန်တော်တို့ပြောခဲ့ပြီးသားเนาะဖြန်းမြခြင်းဘယ်လိုတွက်ရမလဲဆိုတော့ပြောပြီးသားအဲ့တော့ဖြန်းမြခြင်းဒီအခုဒီမှာပေးထားတဲ့ဒီတန်ဖိုးတွေကဖြန်းမြခြင်းဘယ်လောက်ရှိလဲပေါ့ဒါကျွန်တော်တို့တွက်ကြည့်အောင်ဆိုတော့ equal AVERAG เนาะ average ကိုရှာမယ်ဆိုတော့ဒါလေးကိုဒီမှာအကုန်လုံးကိုကျွန်တော်တို့က select ပေးမယ်ခွင့်ပြန်ပေးပြီး enter ခေါက်မယ်အဲ့တော့ဖြန်းမြခြင်းက 35.0833 ပေါ့နော်အဲ့လိုမျိုးထွက်တယ်အဲ့တော့ home ကိုကျွန်တော်တို့စဉ်းစားကြည့်မယ်ဆိုရင်သူပြောထားတဲ့ rule တိုင်းပဲလေနော်ဒီမှာ average ဒီ above average ဖြန်းမြခြင်းနဲ့များတဲ့တန်ဖိုးတွေကို highlight လုပ်ပေးပါတယ်ဒါဆိုရင်ကျွန်တော်တို့ဖြန်းမြခြင်းတွက်တဲ့ခါကျတော့ဘယ်လောက်ထွက်လဲဆိုရင်35လို့ထွက်တာဖြစ်တဲ့အတွက်ဒီမှာသူ highlight လုပ်သွားတဲ့တန်ဖိုးတွေအကုန်လုံးကလည်း35တဲ့ကြီးတဲ့တန်ဖိုးတွေပဲသူ highlight လုပ်သွားတော့တွေ့ရမှာပေါ့နော် okay ဒါဆိုရင်ဒီဇာတ်လေးကိုကြည့်ပြီးတော့ဘာတည်သွားမလဲဆိုရင်ဒီအဓိကတော့ conditional formatting အကြောင်းကိုတော်တော်များများသိရပါတော့အဲ့ထက်မှတော့ဘာလဲဆိုရင် highlight cell rule နဲ့ top bottom rule ပေါ့နော်အဲ့နှစ်ခုအကြောင်းကိုကျွန်တော်တို့ပြောတော်တော်များများပြောသွားတော့တွေ့ရမယ်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ကဘာလဲဆိုရင် exercise 12ပေါ့နော် exercise 12မှာကျတော့ဘာရှိမလဲဆိုရင်တစ်ချက်ကြည့်အောင်ဆိုတော့ဒီ exercise 12မှာဆိုရင်အဲ့ exercise 12မှာဆိုရင်ဘာရှိမလဲဆိုရင်ဒီမှာဒီ daily student list ပေါ့နော်နေ့စဉ်ကျောင်းသားစီးရင်ပေါ့နော်ဒါလေးတွေရှိမယ်ဥပမာဒီမှာဒီ course မှာကျတော့သူကတင်တဲ့အမျိုးအစားလေးပေါ့နော်ဆိုပါစို့ဒီမှာ5မျိုးရှိတယ်အဲ့တော့ Monday Tuesday Wednesday Thursday ပေါ့နော်ဒီမှာတရက်ဒီအကျောင်းသားဘယ်လောက်ရှိလဲဆိုတော့ဒီမှာဒါမျိုးရှိတယ်ဥပမာဒါဆိုရင်ကွန်ပျူတာအတန်းမှာသူကဒီမှာ3 4 5 6 9ရက်စာမှာသူအကျောင်းသားဘယ်လောက်ရှိလဲပေါ့ဒါ total လေးဒါဥပမာအနေနဲ့ပေါ့နော်သူကလုပ်ပြထားတာဆိုဒီနေရာမှာအဓိကတော့ဘာလို့တွက်ခိုင်းမလဲဆိုရင်ဒီမှာ grand total ဟုတ်ပြီနော်စုစုပေါင်းကျောင်းသားဦးရေဘယ်လောက်ရှိလဲဒါကိုတွက်ခိုင်းထားတာတရက်စာမှာပေါ့နော်ဒီ Monday မှာဘယ်လောက်ရှိမလဲနောက်ပြီးတော့ဒီ
အင်္ဂါနေ့မှာဘယ်လောက်ရှိမလဲနောက်ဗုဒ္ဓနေ့မှာဘယ်လောက်ရှိမလဲပေါ့ဒါလေးကိုသူက grand total တွက်ခိုင်းတာတစ်ခုနောက်တစ်ခုကဘာလဲဆိုရင် maximum သူကဘာပြောရလဲဆိုတော့အဲ့ဒီထဲထဲရမှာပေါ့နော်တန်ဖိုးအများဆုံးနေဘယ်လောက်ရှိလဲနောက်ပြီးတော့ဒီမှာ minimum ဆိုရင်တော့အနည်းဆုံးကျောင်းသားဥယေဘယ်လောက်ရှိလဲဟုတ်နော်ဖြန့်မြခြင်းဘယ်လောက်ရှိလဲ count list ကကြတော့အရေးအတွက်ပေါ့နော်ပျောက်ကွက်တွေပါရှိလားအဲ့မျိုးကြီးတည်ဖို့အတွက်ဒီ count list တခုပေါ့ဒီရှေ့ကကျွန်တော်တို့ grand total minimum maximum average တွေရှေ့ကသင်ခန်းစာမှာကျွန်တော်တို့တော်တော်များများပါပြီးသားဘာမှမခက်ဘူးလွယ်လွယ်လေးဟုတ်နော်ဒီပိုလာတစ်ခုကဒီ count list တခုပဲပို့လာမယ် count equation တခုပဲပို့လာမှာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့ grand total ကြည့်အောင်အဲ့တော့ဒါဒီထွက်ထားတဲ့ဟာကိုကျွန်တော်တို့ဖြတ်လိုက်မယ်ဆိုတော့ဒီနေရာမှာ तू ကဘာပြောရလဲဆိုတော့ဒီတင်တန်း5မျိုးတွေကတနင်္လာနေ့မှာကျောင်းသားဥယေဘယ်လောက်ရှိလဲဆိုတာသိချင်တာအဲ့အတွက် तू မှာ sum လို့ခိုင်းထားတာပဲလွယ်လွယ်လေးနော် okay ဒါလေးကိုကျွန်တော်တို့ခွင့်ပြန်ပေးပြီးအနောက်ခောက်ပေးလိုက်ရုံပဲအဲ့တော့ channel အတန်းတွေကိုလည်းsorry channel ရက်တွေကိုလည်းဒီမှာ9ရက်စာကိုကျွန်တော်အဲ့လို formula copy ဆွဲချလိုက်လို့ရတယ်နောက်တစ်ခုကကျွန်တော်တို့ maximum ဖြစ်တဲ့အတွက်အမေ x ပေါ့နော်ရှေ့မှာကျွန်တော်တို့တခုပြောခဲ့ပြီးသားဆိုတော့ဒီပြည့်ခြင်းကိုလည်း sorry ဒီအများဆုံးပေါ့နော်အများဆုံးကျွန်တော်တို့ဒီမှာအဲ့တော့ဒီဟာကိုထည့်မဆွဲရအောင်နော်ဘာလဲဆိုတော့ဒါကြီးက grand total ကြီးအဲ့တော့ तू ကဒီမှာတင်တဲ့5မျိုးတည်းရမှာအများဆုံးတန်ဖို့ပဲ तू ကရှာခိုင်းတာဖြစ်တဲ့အတွက် b4 to b8 ဆိုတာပဲကျွန်တော်တို့ရွေးပေးမယ်နောက် minimum ဆိုရင်လည်းအဲ့တိုင်းပဲ minimum မှာဆိုရင်လည်းအဲ့တိုင်းပဲကျွန်တော်တို့ကတင်တဲ့5မျိုးစာပဲသွားမယ်ခွင့်ပြပေးပြီးအနောက်ခေါက်မယ်အဲ့တော့ဒီမှာကြည့်ပါနော်50 35 10 10ဒါဆိုရင်ဒီအနည်းဆုံးကျောင်းသားကဘယ်လောက်တနင်္လာနေ့မှာအနည်းဆုံးကျောင်းသားဘယ်လောက်ရှိလဲဆိုရင်ဘယ်အတန်းမှာဘယ်လောက်ရှိလဲဆိုရင်ဒီမှာ10ရှိရပေါ့အဲ့လိုမျိုးပြောချင်တာတော့ average ကိုရှာခိုင်းနေဆိုရင်အဲ့တော့ဒီဟာလေးတွေကရှေ့ရသင်ခန်းစာမှာလည်းတော်တော်များများပါပြီးသား formula လေးတွေဒါသိပြီးသားတွေနော် okay ဒါဆိုရင်ဒီမှာ average ကိုလည်းအဲ့တိုင်းပဲကျွန်တော်တွက်ပေးမယ်နောက်တစ်ခုကဒီမှာပို့လာတာ count list ပေါ့နော် count list ကသူကတင်တန်း5မျိုးရှိရဆိုရင်အဲ့နေရာမှာသူကလုံးဝမတက်တဲ့အတန်းတွေလည်းရှိရပေါ့နော်ဆိုတော့အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ကဘယ်အတန်းတွေကပဲကျောင်းသားရှိတယ်ပေါ့ဒါသိကျင်နေဆိုရင်အတန်းဘယ်နှစ်ခုကပဲကျောင်းသားရှိလဲပေါ့ဒါသိကျင်နေဆိုပါစို့အဲ့ဒါဆိုရင်တော့ဒီမှာ count ဆိုတဲ့ formula လေးကျွန်တော်တို့သုံးပြီးမှရမယ်နော်ဆိုတော့အဲ့ဒီမှာသူကမရှိတဲ့အတန်းကိုမှကျွန်တော်တို့ထည့်ရေးပေးရမှာဒါဆိုရင်ဒီမှာခွင့်ပြပေးပြီးအနောက်ခောက်ပေးလိုက်ဒါဆိုရင်တော့ဒီမှာ4လို့ပြပေးတယ်ကြည့်ကြည့်ပါဒါကျွန်တော်တို့အတန်းဒီ5မျိုးရှိရပါတော့5မျိုးမှာဒီမှာဒီတန်းက quality ဖြစ်နေဆိုတော့အဲ့နေရာမှာသူကတန်ဖိုးရှိရဒီ4ကွက်ပဲရှိရဖြစ်တဲ့အတွက်သူကအဲ့ဒီ count ဆိုတဲ့နေရာမှာသူက for လို့သူပြပေးထားတော့ကျွန်တော်တွေ့ရမှာပေါ့နော်ကျန်တဲ့အကွက်တွေကိုလည်းကျွန်တော်တို့အဲ့ပုံစံအတိုင်းလေးပဲ formula copy ဒီလိုတစ်ခါတည်းဆွဲချလိုက်လို့ရတယ်okay ဒါဆိုရင်ဒီမှာ5ခွက်လုံးအပြည့်တန်ဖိုးရှိရဲ့နေရာတွေကြာရင်တော့5လို့ပြမယ်4ခုပဲရှိတယ်ဆိုရင်တော့ဒီမှာ4လို့ပဲပြမယ်ပေါ့အဲ့လိုမျိုးလေးပါဗျ okay ဒါဆိုရင်တော့ဒီဇာတ်လေးကတော့ဘာမှခက်ခဲထွေထူးမရှိပါဘူးအဲ့တော့အဓိကဒီရှေ့ရဲ့17ပေါ့နော်17လေးမှာပဲသူက conditional format တင်တော်တော်အသုံးဝင်တဲ့ဟာလေးပါဗျာเนาะအဲ့ဒါလေးကိုနားလည်မယ်ထင်တယ်okay ဒါဆိုရင်တော့ဒီဗီဒီယိုလေးကြည့်ပြီးတော့ဒီ exercise 17နဲ့12မှာပါသွားတယ်အသုံးပြုရတဲ့ဟာလေးတွေကိုလုပ်တတ်မယ်ထင်ပါတယ်ဗျာအားလုံးကျေးဇူးပါ